ပူဒါဝမချန်ဘောဂရုပယေမလီခမယနာမရေကကြောင့်နေတာမလီခကပါနာငမ်ဂီရူအလမ်လင်းချက်လင်းငေါဂရောဆောင်ဝိုင်ရေလမ်ကိနမ်ရှာနေစနေကောနာချေလိုဝိုင်မလီခကပါနာငမ်ဂီအလမ်ကိုလင်းချက်လင်းငေါဂရောဆောင်ဝငါအရေတဲ့ရှင်နင်းနဝယံမရေဘီသင်ဇာဝနာမစာငါရေယာနာဇွန်ငမ်ဂီအလမ်ဖဲမကောမကလူနာမတူအစိုးရကောမစင်တခရလက်ကလောယာနာဖဲကိနမ်ရှာနေဂရမီမတာရေတင်အစိုးရနုံတော့ချေနုံတော့ကလဲဝါတင်အန်ဒိုင်မစာလမ်နေဖဲအခက်လာကလောယာအလမ်နေငါမကျော်ငမ်ဂီအေလမ်ကောက်ဆောင်ဝအရေငါနာကင်ရာမရှာလငယနာစန်စနိုင်သူရကောနာဂိခါဖြစ်ဇမ်ဒီနာခါမတင်ကင်းကြီးကလူကောရာယံကိုမရေတိကိုမန်ခံကိုငါရဲ့သူရကောနာမုံမုံမတာဒီကောနာကံဘိုက်ကြီးခါဘိုက်လာရေကိုကျောင်းမန်နီမုံတိုင်ကိုစပတ်ပုံဘိုက်စားကပေါ်ပေါ်ရဲ့ကျောင်းကိုကျောင်းဘိုက်ဂရင်းချင်းညှို့ခါဘိုက်ကပါကျောင်းကိုကျောင်းကျောင်းဘိုက်ကြီးမတကားမချောင်းပေါ်ကင်နာကအစိုးရရုံးကျုံငိုင်ရှရာမတုံမုံရဲမကျော်လင်းငါရဲ့အစိုးရကမလီခမယန်ငမ်ဂီအိမ်ဆာလမ်နေဖက်လင်းလာပရညာနာဖက်ကင်နာမရှာနေမြင်မတာငါမအရေဖက်မုံနာချဲလိုဝိုင်